မိုင်းနဲ့ပတ်သက်ပြီးတော့ဒီလိုအခြေခံမိတ်ဆက်ပေါ့ဗျာပြီးခဲ့တဲ့နောက်မှာဒီလိုအခုသမိုင်းဆိုတဲ့ဟာကိုဆက်လက်ပြီးတော့လေ့လာပါမယ်ဗျာမြတ်စွာဘုရားရှင်ပြိဋိဘံစံတော်မူပြီးတဲ့နောက်မှာဖြစ်ခဲ့တဲ့ဖြစ်စဉ်တွေပေါ့ဗျာဒီလိုသမိုင်းလို့ပြောလိုက်တော့ဗုဒ္ဓသာနာသမိုင်းမှာဆရာတော်ဘုရားကြီးများရေးကြတာကတော့ဒါနဝင်ကျမ်းများရှင်များဖတ်ကြည့်ရင်သူ့မိသားဘောကနေစပြီးတော့သမိုင်းချီပြီးရေးပါတယ်ဗျာပါရမီတော်ကြီးဖြည့်ခဲ့တာတွေအချင်းချုပ်ရေးတယ်ပြီးတဲ့ကဘုရားလောင်းဖွားမြင်တော်မူတာတွေဘုရားဖြစ်တော်မူတဲ့အဲ့ဒါတွေအကုန်လုံးကိုသမိုင်းချီပြီးရေးလေးရှိပါတယ်သာနာဝင်ကျမ်းတွေမှာဒီတိုင်းပဲရေးပါတယ်တပည့်တော်ကတော့ဘုရားရှင်ပြိဋိဘံဆံပြီးတဲ့နောက်ပိုင်းသမိုင်းကိုဒီကနေ့ခေတ်ထိပေါ့ဗျာဒီနှစ်ပေါင်း2600သမိုင်းပေါ့အဲ့ဒါကိုဘုရားကြီးတော်တို့လက်လန်းမိတော့လေ့လာပါဗျာနေပယ်ကအလွန်ကျဲတဲ့အခါဘုရားကြီးတော်တို့သိတဲ့လောက်လေပြောလို့အဆင်မပြေဘူးနောက်တပည့်တော်တို့တချို့နယ်တွေကသူတေသနာနယ်ပယ်တွေဖြစ်တဲ့အတွက်တပည့်တော်ပြောတာကိုရှင်မြတ်တို့လက်လန်းမိခြင်းရင်လည်းမိမယ်မိခြင်းမလည်းမိမယ်အဲ့လိုခက်ခဲတွေရှိပေါ့နော်ဆိုတော့ဘုရားကြီးတို့ကိုပြိဋိဘံဆံပြီးတဲ့နောက်ကိုဆက်ပြီးတော့လေ့လာကြအောင်ပါဗျာခေါင်းစဉ်လေးကနေစဖတ်ပါအောင်ဗျာမြတ်ဗုဒ္ဓပြိဋိတော်စံကမ်းမှာတိမတ်ဖွယ်ရာများဗုဒ္ဓရှင်တော်မြတ်သည်တက္ကရာ148ခုနှစ်ကဆုံလပြည့်အင်္ဂါနေ့မိုးတောင်ရံချိန်မှာပြိဋိဘံဆံအလောင်းတော်ကို9ရက်ပတ်လုံးပူဇော်ပြီးတော့သာဓုကိလနာတတ္တဟုခေါ်ပါတယ်အခါခွေးကအလောင်းတော်ကို12ခုထင်းမုတ်ထက်သို့ပင့်၍တင်ထားပြီး9ရက်ပတ်လုံးပူဇော်တယ်စိတကတတ္တဟလို့ခေါ်ပါတယ်နောက်ခငယ်ကဒေဇောတဲ့လောင်ကျွမ်းတော်မူပြီးဓာတ်တော်များကို9ရက်ပူဇော်ပါတယ်ဘာလို့ခေါ်ဓာတုပူဇကတတ္တဟလို့ခေါ်ပါတယ်အဲ့ဒါတော့ဘုရားလောင်းတော်မြတ်စွာဘုရားရှင်ပြိဋိဘံဆံကမ်းမှာဒီလိုအစအဆုံးပြီးသွားတဲ့ရက်ဆိုရင်မဟာတက္ကရာ148နေယုံလာဇန်9ရက်နေ့မှာဓာတ်တော်ဝေဖန်လို့ပြီးတဲ့အချိန်ဒီဖြစ်သွားပြီဘယ်နှစ်ရက်ကြာလဲခွန်သုံးလီ21ရက်ပေါ့ဗျာ21ရက်ပေါ့အဲ့ဒါတော့ဒီတို့မြတ်စွာဘုရားရှင်ပြိဋိဘံဆံကမ်းနဲ့ပတ်သက်ပြီးတော့တပည့်တော်ကဒီရှင်များတို့သမိုင်းတင်တာပါဆိုလူတွေကိုဒီတော့အခါခွင့်သင်လို့ဟောတဲ့အခါကျရင်ပြီးအရင်မှလည်းဟောထားတာတွေရှိလူတွေဟောတဲ့ version တက်ပေါ့ဒါတပည့်တော်ကဘာသာပို့ချတဲ့ version ဆိုလူတွေကိုတရားဟောတဲ့ version မဟုတ်ဘူးဗျာအဲ့တော့အချက်လက်တွေကိုဒီတော့အသားပေးပြီးတော့ပြောမယ်တွေးစရာတွေများတွေးခိုင်းရင်အဲ့တော့ဒါအရှင်များတို့ဒီတော့ public speaking နဲ့ပတ်သက်ပြီးတော့ဒါပါတာပါဗျာလူတွေကိုပြောတဲ့အခါ audience လိုက်ပြီးဒီတော့ကပရိသတ်အခြေအနေကိုကြည့်ပြီးတော့ရတ္တကိုဒီတော့အဓိကထည့်ပြောအောင်ဆိုပြိဋိဘံဆံကမှာရတ္တတွေထည့်ပြောရင်မျက်ရည်ကျအောင်ပြောလို့ရတာဟုတ်လားဗျာအဲ့ဒါမျိုးကတန်ခါရတင်တဲ့တန်ခါရရဲ့ဂုံကိုပြောမှာပေါ့ဒါကလူတွေကိုသွားတဲ့ version အခုအရှင်များတို့ဒီတော့ဘာသာပို့ချတာကသမိုင်းဘာသာဖြစ်တဲ့အတွက်သမိုင်းဆိုတဲ့ဘာသာရဲ့အောက်ကနေပြီးတော့လေ့လာမှာဖြစ်ပါတယ်